California Pine Youth Media မျိုးသားဥယျာဉ်ကကြော်ကြားတဲ့ Elkabida နှစ်ဖက်ကြောက်သားတိုင်းကြီးပေါ်မှာလူသိများတဲ့ချင်းလင်းခီးသွားရလမ်းကြောင်းပေါ်ကြောက်သုံးနည်းရပြောကြားသွားခဲ့ရကြောင်းလူတအုပ်ထံမှနေသေးဆုံးခဲ့ပြီးနောက်တအုပ်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ပတ်ချံပြောရေးဆိုခွင့်ရှိသူတဦးကဆိုပါရယ်ရှောင်ဝေးနဲ့ကစေးအဖွဲ့တွေကအကင်းဖျားတို့ရောက်ရှိကပန်းချံရဟတ်ရင်နဲ့အခြေအနေကိုကြည့်ရှုဆက်ဆီခဲ့တယ်လို့ယူစမန်ဒီပန်းချံပြောရေးဆိုခွင့်ရှိသူစကော့တတီမန်ကထုတ်ပြန်ခဲ့ပါတယ်ကစားရေးသမားတွေကဒဏ်ရာရရှိသူကိုစေယုံတို့ပို့ဆောင်ပေးခဲ့တယ်လို့ဂျက်တီမန်ကပြောကြပြီးဒီကိစ္စနဲ့ပတ်သက်ပြီးနောက်ထပ်အသေးစိတ်တွေကိုတော့ချက်ချင်းမသိရသေးဘူးလို့ထပ်လောင်းပြောကြပါတယ်။အမျိုးသားဥယျာဉ်မှာတောင်တက်ချိန်တွင်လူသိများတဲ့ Water Forum ရေခွန်တောင်တက်လမ်းကြောင်းဤ area မှာကြောက်တုံးနေပြောကြလာတာလို့ယူဆရပါတယ်။ခရီးသွားဝန်ဆောင်မှုဌာနကတော့ထိခိုက်မှုမရှိဘူးလို့ဂျက်စမန်ဒီကပြောကြကြောင်းစက်တင်ဘာလ28ရက်နေ့ BBC သတင်းမှာဖော်ပြထားပါတယ်။ကျွန်မဟိဆန္ဒကျော်ပါ။